အားလုံးပဲမင်္ဂလာပါဒီသင်ခန်းစာမှာ Excel user အများစုကြုံတွေ့ရတဲ့အခက်အခဲတစ်ခုဖြစ်တဲ့ PDF format နဲ့ရှိနေတဲ့ data တွေကို Excel မှာဘယ်လိုပြောင်းမလဲ Excel ကိုဘယ်လိုပြောင်းမလဲပေါ့နော်အဲ့တော့တကယ်တော့နည်းလမ်းမျိုးမျိုးရှိတယ်လို့ပြောလို့ရတယ်အချို့ကကျတော့လဲ web service ကိုအသုံးပြုပြီးတော့မိမိ data ကို website မှာတင်နော် web service မှာ convert လုပ်ပြီးတော့ download ပြန်ဆွဲယူဒီလိုလုပ်ကြတာတွေလည်းရှိတယ်အဲ့ဒါကကျတော့လုပ်ငန်းရဲ့ data တွေလိုမျိုး confidential information တွေဆိုရင်အဆင်ပြေမှာမဟုတ်ဘူးဒီမှာတော့ကျွန်တော်တို့အခြားနည်းလမ်းနှစ်ခုကိုပို့ချပါမယ်ပထမတစ်ခုကတော့ user အားလုံးအသုံးပြုလို့ရမယ် Microsoft Word ကိုကြားခံပြီးတော့ PDF ကနေပြီးတော့ Excel ကိုပြောင်းတဲ့နည်းလမ်းတစ်ခုကိုပို့ချပါမယ်ဒုတိယတစ်မျိုးကတော့ Power Query ကိုအသုံးပြုပြီးတော့ convert လုပ်တဲ့နည်းလမ်းကိုပို့ချပါမယ်ဆိုတော့ဒီပို့ချချက်အတွက်ကျွန်တော်တို့ကPDF file နှစ်ခုရှိနေပါတယ်เนาะအဲ့တော့ပထမတစ်ခုကတော့ကျွန်တော်တို့ inventory ဆိုတဲ့ data ပါဆိုတော့ဒီ inventory ဆိုတဲ့ file ကိုဒါ PDF file ကိုဖွင့်ကြည့်မယ်ဆိုရင် edit လုပ်လို့မရတဲ့ PDF file ဆိုတာထင်ရှားတယ်เนาะသူကကြတော့ logo လိုမျိုးเนาะအဲ့တော့ title လိုမျိုး graphic တွေချိုးလဲပါတယ်လို့ data ကကြတော့ input ရိုးရှင်းတယ် page တစ်ခုထဲမှာရှိတယ်အဲ့တော့ဒီလို case မျိုးကတော့ကျွန်တော်တို့ကအလွယ်တကူပဲ Microsoft Word ကိုကြားခံပြီးတော့ပြောင်းလိုက်လို့ရတယ်သူကကြတော့ဒီ PDF ကနေပြီးတော့ Excel ကို copy paste နဲ့တော့ပြောင်းလို့ရမှာမဟုတ်ဘူးရသလားလို့ကျွန်တော်တစ်ချက်စစ်ကြည့်မယ်ဆိုရင်လည်း data ကို selection မှတ်ပြီးတော့ control C နဲ့ copy ယူကျွန်တော်တို့ Microsoft Excel မှာ blank workbook တစ်ခုကိုဖွင့်ပြီးတော့လွတ်တဲ့နေရာမှာ editable ကိုချ control V နဲ့ paste ချလိုက်မယ်ဆိုရင် data တွေက row တစ်ချောင်းထဲမှာပဲဝင်သွားတာတွေ့ရတယ်เนาะအဆင်မပြေဘူးအချို့ကကြတော့အချို့ case တွေမှာcolumn တစ်ခုထဲမှာစုပြုံပြီးတော့ဝင်သွားတာမျိုးဖြစ်ကောင်းဖြစ်နိုင်တယ်เนาะအဲ့တော့မူလ data source ရဲ့ export ထုတ်ထားတဲ့အခြေအနေပေါ်မှာမူတည်ပြီးတော့ကြုံရတာချင်းကတူမှာမဟုတ်ဘူးဒီမှာတော့အဆင်မပြေတဲ့အတွက် control Z ကိုနှိပ်ပြီးတော့ undo လုပ်မယ်ဆိုပါတော့ဆိုတော့အခုကျွန်တော်တို့ကဒီမှာ PDF နဲ့ရှိနေတဲ့ data တွေကို Microsoft Word ကြားခံပြီးတော့ Excel ကို convert လုပ်လို့ရတယ်เนาะဆိုတော့ကျွန်တော်တို့က Word နဲ့ပထမဖွင့်မှာဖြစ်တဲ့အတွက်ဒီ PDF file လေးကိုပိတ်ထားလိုက်လို့ရတယ် Microsoft Word ကနေပြီးတော့ဖွင့်မှာဖြစ်တဲ့အတွက်ပထမ Microsoft Word ကိုဖွင့်မှာ Backstage View မှာ Open ကဝင်အဲ့တော့ Browse ကနေပြီးတော့ File Location ကိုသွားဒီဥပမာမှာကျွန်တော်တို့ Desktop ပေါ်မှာတင်ထားတဲ့ Inventory ဆိုတဲ့ file ရှိရယ်နော်အဲ့သူ့တစ်ချက် Selection မှတ်ပြီးတော့ Open နဲ့ဖွင့် PDF file ကို Microsoft Word မှာဖွင့်နိုင် one message တစ်ခုကြာလာပါမယ်ဒီ message ကကြတော့သူက edit လုပ်လို့မရတဲ့ PDF format ကနေပြီးတော့ editable Word document ဖြစ်ပြောင်းမယ် graphic တွေလိုမျိုးအချို့ data တွေကကြတော့မူလ data နဲ့ 100% တူကောင်းမှတူမယ်ဆိုတော့နော် one message ပြဿနာမရှိဘူးကျွန်တော်က graphic ကိုယူမှာမဟုတ်ဘူး data ကိုပဲယူမှာဖြစ်တဲ့အတွက် okay ကိုပဲ check လိုက်ပြီးတော့ဖွင့်ပါမယ်ဒါဆိုရင် edit လုပ်လို့မရတဲ့ PDF ကနေပြီးတော့ editable Word document လို့ခေါ်ရဲ edit လုပ်လို့ရတဲ့ Word document ဖြစ်ပြောင်းသွားပြီဒီမှာဆိုရင်ကျွန်တော်တို့ကဒါ image တွေ graphic တွေလည်းပါလာတာကိုတွေ့ရတယ်သို့တော်လည်းကျွန်တော်အဲ့ဒါကိုယူနေတာမဟုတ်ဘူးเนาะသူက quality ကိုကြည့်မယ်ဆိုရင်လည်းမူလ quality နဲ့မတူတာတွေ့ရတယ်ပြဿနာမရှိဘူးကျွန်တော်တို့က data ဝဲယူမှာဖြစ်တဲ့အတွက် data ကကျတော့ table နဲ့ပဲပွင့်လာတယ် table ထိပ်မှာ select all button လေးရှိတယ်ဆိုတော့အားလုံးကို data အားလုံးကို selection မှတ်ပြီးတော့ control C နဲ့ copy ယူ Excel ကိုပြန်လာပြီးတော့လက်တဲ့နေရာမှာ editable ကိုထား control V နဲ့ paste ချလိုက်မယ်ဆိုရင်ဒါအများကြီးအဆင်ပြေတာကိုတွေ့နိုင်တယ်အဲ့တော့အချို့ပြင်ဖို့လိုတာလေးတွေကတော့ဒါ tax wrapping ဝင်နေတာမျိုးကတော့ select all ကိုတစ်ချက် click ပြီးတော့เนาะအဲ့တော့ home report မှာရှိနေတဲ့ wrap tax ကိုပြန်ဖြုတ်လိုက်မယ်เนาะနောက်ပြီးတော့ဒါ column width ကို auto fit ယူလိုက်မယ်မလိုတဲ့ column တွေကိုကျွန်တော်တို့ကဖြတ်လိုက်လို့ရတယ်စသဖြင့်เนาะအဲ့တော့ general ကတော့လုံးဝ 100% perfect လို့ပြောလို့ရတယ်ဆိုတော့ဒီနည်းလမ်းအတိုင်းပဲကျွန်တော်တို့ကเนาะအဲ့တော့ edit လုပ်လို့မရတဲ့ PDF မှာရှိနေတဲ့ data တွေကို editable Word document ကနေပြီးတော့တစ်ဆင့်เนาะ Excel ကိုအလွယ်တကူပဲပြောင်းလဲလို့ရတယ်လက်နဲ့ menu ရိုက်ထည့်နေရမယ့်အချိန်တွေအမှားယွင်းတွေကိုဒီလိုနည်းနဲ့ကြော်လွှားလို့ရတယ်အဲ့တော့ဒါကတော့ကျွန်တော်တို့က Microsoft Word ကိုအသုံးပြုတာဖြစ်တဲ့အတွက်เนาะဂျာကန်ဖြစ်အသုံးပြုတာဖြစ်တဲ့အတွက် user အားလုံး Office version အားလုံးအသုံးပြုလို့ရတယ်အဲ့တော့ Power Query အသုံးပြုမဲ့သူတွေအတွက်ဆိုရင်တော့နော်အဲ့တော့ PDF ကို extract လုပ်နိုင်တာကကြတော့ Microsoft 365 user တွေကပဲအသုံးပြုလို့ရနိုင်မယ်အဲ့တော့ဒုတိယနည်းလမ်းတစ်ခုကြည့်ကြည့်အောင်အဲ့တော့ Power Query ကိုသုံးပြီးတော့ PDF ကို extract လုပ်မယ်ဆိုရင်တော့ Excel မှာ data ribbon ကိုဝင် get data ကိုဖွင့်ပြီးတော့ from file မှာ from PDF ရှိတယ်နော်အဲ့တော့သူ့တစ်ချက် click ပြီးတော့ဝင်ပါမယ်
အဲ့တော့ဒီမှာဆိုရင်ကျွန်တော်တို့ file location ကိုသွား desktop ပေါ်မှာရှိနေတဲ့ inventory ဆိုတဲ့ file selection မှတ်ပြီးတော့ import ကိုတစ်ချက်လိုက် navigator window ပွင့်လာတဲ့အခါမှာเนาะ page တစ်ခုလုံးကိုယူမလားသို့မဟုတ်ရင်လည်း table ကိုပဲယူမလားရွေးချယ်လို့ရတယ်ဒီမှာကတော့ page တစ်ခုတည်းပဲရှိတာဖြစ်တဲ့အတွက် table လည်းတစ်ခုတည်းပဲဆိုတော့ဒီမှာ table ကိုပဲရွေးလိုက်တော့မယ် table ကို selection မှတ်ပြီးတော့ဟိုအောက်ခြေမှာရှိနေတဲ့ transform data ကိုနှိပ်ပြီးတော့ power query editor ကိုဝင်ပါမယ် power query editor window ပွင့်လာတဲ့အခါမှာเนาะ clean up လုပ်ဖို့လိုတာလေးတွေရှိနိုင်တယ်အဓိကကတော့သူကဒီမှာဆိုရင် first row ကကြတော့ field header နေရာကို promote လုပ်ချင်တာဖြစ်တဲ့အတွက်เนาะကျွန်တော်တို့ home ribbon မှာ transform section ရှိတယ်သူမှာ user first row as header ကို check လိုက်တဲ့အခါမှာเนาะ first row က field header အဖြစ် promote လုပ်သွားပြီเนาะအဲ့တော့မလိုတဲ့ဒီ location တို့ batch တို့เนาะအဲ့တော့ဒါနှစ်ခုလုံးကို selection မှတ်ပြီးတော့ selection ပေါ်မှာ right click ခေါက် remove columns လို့ပြောလိုက်မယ်ဆိုရင်ဒါကမလိုတဲ့ column တွေလည်း remove လုပ်လိုက်ပြီး power query မှာရေးကြည့်တာက data type မှန်ဖို့လိုတယ်ဆိုတော့ data type ကို auto စစ်ပေးနိုင်တာကကြတော့ select all နဲ့ပထမ selection မှတ်ရတယ် column တစ်ခုကိုပထမ selection မှတ် control A နဲ့ select all မှတ်လိုက်မယ် transform ribbon ကိုဝင်ပြီးတော့ detect data type ကိုတစ်ချက်လိုက်တဲ့အခါမှာ exam မှာတော့သူက format ပြင်တာနဲ့တူတယ်အဲ့တော့ data type တွေကိုသူက detect လုပ်သွားပြီအကယ်၍ data type မမှန်ဘူးဆိုရင်လည်း field header ရဲ့ဘေးမှာရှိနေတဲ့ data type icon ကိုတစ်ချက်လက်ပြီးတော့ currency ယူမလား decimal လား day လားစသဖြင့်ဒါတွေကိုလွယ်တကူပြင်လို့ရတယ်เนาะဒီမှာတော့ data type တွေအားလုံးမှန်သွားပြီဖြစ်တဲ့အတွက်เนาะလိုအပ်ရင်ကျွန်တော်တို့ကဒါ properties name ကိုပေးလို့ရသေးတယ် table name ပေါ့တကယ်တော့เนาะအဲ့တော့ကျွန်တော်တို့လုပ်ထားသမျှအဆင့်တွေအားလုံးကိုလည်းသူကဟာလာ query setting ဆိုတဲ့ panel မှာ step by step m code နဲ့လိုက်ပြီးတော့မှတ်နေတယ်ဆိုပါတော့ source step တို့เนาะ navigation တို့စသဖြင့်ဒီ step တွေရှိပါတယ်เนาะအဲ့တော့အကယ်၍ကျွန်တော်တို့ကမှားပြီးတော့လုံးမိတဲ့ step တွေကကြတော့ delete နဲ့ပြန်ဖြတ်လို့ရတယ်เนาะအဲ့တော့ step တစ်ခုစီရဲ့ရှေ့မှာ delete button ရှိတယ်သူကတော့ control z နဲ့ undo လုပ်လို့ရမှာမဟုတ်ဘူးအဲ့တော့ power query ရဲ့တည်တံ့လေးလာရမယ်เนาะဒီက subject တစ်ခုအနေနဲ့လေးလာရမယ်ကျွန်တော်တို့ exam master level မှာ power query ကိုပို့ချထားတာရှိတယ်เนาะအဲ့ဒီမှာတော့အားလုံးပြီးပြီဖြစ်တဲ့အတွက် find tab ကိုတစ်ချက် click ပြီးတော့ close and load to နဲ့ထွက်လိုက်မယ်ဆိုပါတော့ close and load to မှာကကြတော့ကျွန်တော်တို့ကเนาะဘယ်လို format နဲ့ import သွင်းမလဲဒီမှာ table ကိုပဲရွေးလိုက်မယ် existing worksheet ရဲ့ location တစ်ခုခုကိုရွေးလိုက်မယ်လွတ်တဲ့နေရာတစ်ခုเนาะပြီးတော့ကျွန်တော်တို့ okay ကိုပေးလိုက်တဲ့အခါမှာ PDF format နဲ့ရှိနေတဲ့ data က Excel ကို Power Query ကနေပြီးတော့ input ထားရသွင်းလိုက်ပြီเนาะအဲ့ Power Query ရဲ့အားသာချက်ကကြတော့ connection ရှိနေတာဖြစ်တဲ့အတွက်မူလ PDF file မှာအခြား data အသစ်တွေထပ်ပြီးတော့ export ထည့်ခဲ့တာမျိုးဆိုရင်လည်းဒီမှာသူက refresh လုပ်လိုက်တာနဲ့ right click ခေါက် refresh လုပ်လိုက်တာနဲ့အသစ်တွေပြန်ဝင်လာမယ်เนาะအဲ့တော့ကျွန်တော်တို့က Word document ကိုအသုံးပြုပြီးတော့ပထမ import သွင်းထားတာကကြတော့သူက static ဖြစ်နေတဲ့ connection မပါဘူးเนาะအဲ့တော့ဒီလိုမတူတာလေးတွေတော့ရှိတယ်ဆိုတော့ဒီပထမဥပမာအနေနဲ့ကတော့ကျွန်တော်တို့က inventory ကို ယူရှင်းလွယ်ကူတဲ့เนาะအဲ့တော့ဒီ page တစ်ခုထဲမှာရှိနေတဲ့ data တွေကို import သွင်းတာအကယ်၍များ page တွေအများကြီးနဲ့ကင်တွယ်ရမယ့် data တွေကကြတော့ဘယ်လိုအလုပ်လုပ်လို့ရနိုင်တယ်လဲ Power Query မှာဘယ်လို clean up လုပ်နိုင်မလဲဆိုတာဒုတိယပိုင်းအနေနဲ့ပြင်ကြည့်ပါမယ်เนาะOkay PDF format နဲ့ရှိနေတဲ့ data တွေကို Excel ကိုဘယ်လိုပြောင်းမလဲဆိုတဲ့သင်ခန်းစာရဲ့ဒုတိယတစ်ပိုင်းမှာကကြတော့ကျွန်တော်တို့ကဒါပို့လို့ရှုပ်ထွေးလာတဲ့ data တစ်ခုကိုကြည့်အောင်ဆိုတော့ကျွန်တော်တို့ကဒီမှာဆိုရင် employee info ဆိုတဲ့ PDF file ရှိတယ်တစ်ချက်ဖွင့်ကြည့်မယ်ဆိုရင်သူ့မှာကကြတော့ဒါ field header တွေလည်းရှိတယ် table တွေလည်းရှိတယ်ဆိုတော့ဒီမှာကျတော့ page ကအများကြီးပဲเนาะ16ခုတောင်ရှိတယ်ဆိုတော့ page တိုင်းမှာလည်း field header တွေပါနေတယ်เนาะအဲ့ page ကိုကြည့်မယ်ဆိုရင်ဒါ1ကနေပြီးတော့ဟိုအောက်မှာ page က16အထိအားလုံးရှိနေတယ်เนาะ data တွေကလည်းများတယ်လို့ပြောလို့ရတယ်ဆိုတော့ employee 900ကျော်ပေါ့เนาะအဲ့တော့ဒီလို data မျိုးမှာကကြတော့ရှေ့တစ်ပိုင်းမှာပို့ချခဲ့တဲ့ Microsoft Word ကြားခံပြီးတော့เนาะ Excel ကိုဒါပြောင်းတဲ့နည်းလမ်းကကြတော့အဆင်ပြေကောင်းမှပြေးမယ်ဒီလို case မျိုးမှာကျတော့ကျွန်တော်တို့က Power Query ကိုအသုံးပြုမှာပဲအဆင်ပြေပါလိမ့်မယ်ဒီ file လေးကိုတစ်ချက်ပိတ်ထားပါမယ် Excel ကိုပြန်ပြီးတော့ဝင်ပါမယ်အဲ့တော့ Power Query ကိုသုံးပြီးတော့ PDF file ကို extract လုပ်မယ်ဆိုရင်
လိုအပ်ချက်တစ်ခုကကြတော့ Office 365 လို့ခေါ်တဲ့ Microsoft 365 user ဖြစ်ရပါမယ်နော်အဲ့တော့ဒီမှာဆိုကျွန်တော်တို့က Excel ကိုပြန်ဝင်ပြီးတော့ data ribbon get data ကိုတစ်ချက်ဖွင့် from file မှာနော် from PDF ဆိုတဲ့ option ပါလိမ့်မယ်နော်ဒါလေးကိုတစ်ချက်ကလစ်ပြီးတော့ဝင်ပါမယ်အဲ့တော့ file ကတော့ desktop ပေါ်မှာရှိနေတာဖြစ်တဲ့ desktop ပေါ်မှာသွား employee info ဆိုတဲ့ PDF file ကို selection မှ import navigator window ပွင့်လာတဲ့အခါမှာသူကကျတော့ page တွေအများကြီးဖြစ်တဲ့အတွက် page တွေကတော့1 to 16 ထိရှိလိမ့်မယ်အဲ့တော့ table ကတော့သူက minimize လုပ်ပြီးတော့1 to ဟာလာနောက်1ကနေပြီးတော့2ကနေပြီးတော့2 to 16အထိသူက minimize လုပ်ပြီးတော့ပြထားတယ်အဲ့တော့ multiple item ကို select လုပ်မယ်ဆိုရင်တော့ဒီမှာ select multiple item ကိုမှချစ်ပြီးတော့ဘယ် table တွေကိုယူမလဲဆိုတာကဒီလိုနည်းနဲ့လည်းရတယ်သို့တော်လည်းဒီမှာကျတော့ table တွေကပေါင်းအောင်မှာဖြစ်တဲ့အတွက် select multiple နဲ့မသွားတော့ဘူးfolder တစ်ခုလုံးကိုယူလိုက်မယ်တခါတည်း page တွေပေါင်းပြီးသားရအောင်လို့နော်အဲ့တော့ page တွေကိုပေါင်းဖို့အတွက်လည်း power query ကိုအသုံးပြုလို့ရပါတယ်အဲ့တော့ folder icon ကိုတစ်ချက် selection မှတ်ပြီးတော့သူ့ပေါ်မှာ right click ခောက်ပြီးတော့ပြင်ဖို့လိုတာဖြစ်တဲ့အတွက် transform data နဲ့ဝင်မယ်အဲ့တော့ power query editor window ပွင့်လာတဲ့အခါမှာဒီမှာကျတော့သူက column ၄ခုတောင်ရှိနေတယ်နော်အဲ့တော့အဓိကကတော့ကျွန်တော်တို့က table ကိုပဲယူမယ်ဆိုရင်ခိုင်းမှာနောက်သူ့ရဲ့ filter button ကိုတစ်ချက်ဖွင့်ပြီးတော့ကျွန်တော်တို့က page ကိုယူမလား table ကိုယူမလားရွေးချယ်လို့ရပါတယ်ဒီမှာကျတော့ကျွန်တော်က table ကိုပဲယူလိုက်မယ် page ကိုအမှန်ကြီးဖြုတ်ထားလိုက်မယ်ပြီးတော့ okay လို့ပြောလိုက်မယ်ဆိုရင်မဆိုင်တဲ့ page တွေမပါတော့ဘူး table တည်းတည်းပဲယူမယ် data ကကျတော့ data ဆိုတဲ့ column မှာပဲရှိနေတယ်เนาะအခြား column တွေကမလိုတော့ဘူးဒီဥပမာမှာဆိုတော့ data ဆိုတဲ့ column ပေါ်မှာ right click ခောက်ပြီးတော့ remove other columns လို့ပြောလိုက်ရင်အခြား column တွေကို remove လုပ်လိုက်ပြီး delete လုပ်လိုက်ပြီးအဲ့တော့ data တွေကိုယူဖို့အတွက်เนาะ data ဆိုတဲ့ column မှာရှိနေတဲ့ဒီ expand button လေးပေါ့เนาะအဲ့တော့ဒီ expand button လေးကိုတစ်ချက်ကလစ်လိုက်မယ်ဖွင့်လိုက်မယ်ဆိုရင်ကျွန်တော်တို့ကဘယ် column တွေကိုယူမှာလဲဆိုတာရွေးချယ်လို့ရတယ်ဒီဥပမာမှာ column အားလုံးကိုယူမယ် original column name ကိုတော့ prefix ဖြစ်မယူတော့ဘူးပေါ့เนาะအမှန်ကြီးဖြုတ်ပြီးတော့ okay လို့ပြောလိုက်မယ်ဆိုရင်ဟိုလာစာမျက်နှာပေါင်း16ခုကတခါတည်းပေါင်းပြီးသားရတယ်เนาะ important powerful ဖြစ်တယ်လို့ဆိုရမယ်သို့တော်လည်းအချို့ clean up လုပ်ဖို့လိုတာလေးတွေရှိတယ်ဆိုတော့ဒီဥပမာမှာ power query ရဲ့ clean up basic ကိုကြည့်ကြည့်အောင်เนาะအဲ့တော့ပထမဆုံးကတော့ကျွန်တော်တို့က first row မှာရှိနေတဲ့ employee name တို့ building တို့ phone တို့ကကြတော့ဘာဖြစ်ရမလဲဆိုရင် fee header ဖြစ်ရမယ် promote လုပ်ဖို့လိုတာဖြစ်တဲ့အတွက်ကျွန်တော်တို့ home ribbon ကိုဝင် transform section မှာရှိနေတဲ့ user first row as header ကိုတစ်ချက်ကလစ်လိုက်တဲ့အခါမှာ first row ကကြတော့ fee header နေရာကိုဝင်သွားပြီဒီလိုပြောချင်တာသို့တော့လေဒီမှာတစ်ချက်ကြည့်မယ်ဆိုရင်ဟိုဟာလာဖုန်းနံပါတ်မှာသူ status တွေဝင်နေတယ်နော်ဖုန်းနံပါတ်ကဖုန်းနံပါတ်ကြီးမဟုတ်ဘဲနဲ့ဒီဥပမာမှာအခြား contract တို့ hourly တို့ full time တို့စသဖြင့် status တွေဝင်နေတာဖြစ်တဲ့အတွက် status column ကဘာဖြစ်နေလဲ blank ဖြစ်နေတယ်အဲ့တော့ status column ကိုတစ်ချက်ဖွင့်ကြည့်မယ်ဆိုရင်သူက null လို့ခေါ်တဲ့ blank တွေရဲ့ status ဆိုတဲ့ fee header တွေရှိနေတယ် fee header ကကြတော့သူက promote လုပ်ထားတဲ့ fee header ကိုပြောတာမဟုတ်ဘူးအခြား page တွေမှာရှိနေတဲ့ fee header တွေက data ထဲမှာပါနေတာဖြစ်တဲ့အတွက်သူ့ကို filter out လိုက်လို့ရတယ်ဆိုတော့အမှန်ကြီးဖြုတ်ပြီးတော့ okay လို့ပြောလိုက်မယ်ဆိုရင် page တိုင်းမှာရှိနေတဲ့ fee header တွေမရှိတော့တာသိကြတယ် status column ကမလိုတော့ဘူးသူ့ကို right click ခောက်ပြီးတော့ remove လို့ပြောအဲ့တော့ကျွန်တော်တို့ဒီမှာဒုတိယအနေနဲ့ကကြတော့ဒါဖုန်းနံပါတ်ရင်းမှာရှိနေတဲ့သူက status တွေကိုတီးခြားခွဲထုတ်ဖို့လိုတယ်အဲ့တော့ဖုန်းနံပါတ်ပြီးရင် space ရှိတယ် space ပြီးတော့အဲ့ဒီ status တွေရှိနေတယ် status တွေကကြတော့အချို့ကစကားလုံးတစ်လုံးနဲ့ပဲ contract တို့ hourly တို့အချို့ကကြတော့ full time ဆိုတဲ့စကားလုံးနှလုံး space ခြားထားတာရှိတယ် half time ကကြတော့သူက hyphen ပါနေတယ်မတူတာလေးတွေရှိတယ်ဆိုတော့ကျွန်တော်တို့ကဖုန်းနံပါတ်နဲ့ status ကိုခွဲထုတ်မယ်ဆို space နဲ့ခွဲထုတ်လို့ရတယ် space ကလည်းပထမဆုံးတွေ့တဲ့ space နဲ့ခွဲလိုက်ရင်အဆင်ပြေတာဖြစ်တဲ့အတွက်ဖုန်းနံပါတ် column ကို selection မှတ်ပြီးတော့ ribbon မှာ home ribbon မှာပဲဝင် transform ribbon မှာရှိနေတဲ့ split column ကိုဖွင့်ပြီးတော့ split by delimiter ကိုတစ်ချက်လိုက်အဲ့တော့ဒီမှာကျတော့ကျွန်တော်တို့က delimiter က space နဲ့ခွဲပါမယ်ပေါ့နော်ဖုန်းနံပါတ်နောက်မှာကက်ရရှိနေတဲ့ space နဲ့ပဲခွဲမှာဖြစ်တဲ့အတွက် left most delimiter ကိုရွေးရတယ် okay ကိုတစ်ချက်ကလစ်လိုက်တဲ့အခါမှာဖုန်းနံပါတ်ကတီးနဲ့ကျန်နေခဲ့ပြီဒါသူ့ကိုဒါ rename လုပ်လိုက်မယ်ဖုန်းနံပါတ်လိုပဲပေးပြီးတော့เนาะအဲ့တော့ဖုန်းနံပါတ်2ဆိုတာကကြတော့
status လို့ပြင်လိုက်မယ်ဒါဆိုရင် okay သွားပြီလို့ပြောလို့ရတယ်နော်အဲ့တော့အခြား column တွေအနေနဲ့ဆိုရင်ဒီမှာ date ရှိတယ် date ကတော့ important sensitive ဖြစ်တယ် date ကကျတော့ text ဖြစ်နေတယ်အဲ့တော့ text ဖြစ်နေတာဖြစ်တဲ့အတွက်ကျွန်တော်တို့ကhigher date ရဲ့ရှေ့မှာရှိနေတဲ့ data type icon ကိုတစ်ချက်ကလပ်ပြီးတော့အကယ်၍များကျွန်တော်တို့က date လို့ပြင်လိုက်မယ်ဆိုရင် error တွေအများကြီးတက်ကုန်ပြီဘာဖြစ်လို့လဲဆိုတော့ဒီမှာအနီအောင်ဘာလဲပြနေတယ်နော်သူကကြတော့regional formatting မတူတဲ့အတွက်ကျွန်တော်တို့က power query ကကျတော့ regional setting ပြင်မထားရင်မှန်သေးနဲ့ရှိနေမယ်เนาะ US ရဲ့ format မှန်သေး year နဲ့ရှိနေမယ်ကျွန်တော်တို့မြန်မာနိုင်ငံမှာမှတ်တာကျတော့ day month year နဲ့မှတ်တာเนาะအဲ့ဒီပြဿနာရှိတယ်ဆိုတော့ day month မှန်သေးမတူတဲ့အတွက် date ကဒီလို error တက်တယ်အဲ့တော့ကျွန်တော်တို့ကဒီဥပမာမျိုးမှာကျတော့ manual လက်နဲ့ပြင်ထားတဲ့တစ်ခုကိုပြင်ပြီးတော့ပြင်ဖို့လိုတာဖြစ်တဲ့အတွက် power query setting ရဲ့ change type ဆိုတဲ့ step ကိုကျွန်တော်တို့ပြင်ပြီးတော့ delete လုပ်လိုက်ဖို့လိုတယ်နော်ပြီးတော့မှကျွန်တော်တို့ကဘာလုပ်ဖို့လိုလဲဆိုတော့ locale ကိုပြင်ဖို့လိုတာဖြစ်တဲ့အတွက်နော် higher date ရဲ့ရှေ့မှာရှိနေတဲ့ data type icon ကိုတစ်ချက်လက်ပြီးတော့ using locale ကဝင်မှာ locale dialog box မှာကကြတော့ပထမသူကဘာဖြစ်နေလဲ United States ဖြစ်နေတယ်ဒါကိုပြောတာ United States ကကြတော့ month day year format ကိုသုံးတာကျွန်တော်တို့မြန်မာနိုင်ငံမှာကျတော့ day month year ကိုသုံးတာနော်အဲ့ဒီအတွက် locale မှာကျွန်တော်တစ်ချက်ဖွင့်ပြီးတော့မြန်မာကကျတော့ Burmese အောက်မှာရှိပါတယ်ဆိုတော့တစ်ချက်ဒီမှာဆိုရင် Burmese မြန်မာကိုတစ်ချက်ရွေးပြီးတော့မှ data type ကိုကျွန်တော်တို့လိုချင်တဲ့ date data type ကိုပြင်ဒါဆိုရင်အားလုံး okay သွားပြီ okay လို့ပြောတဲ့အခါမှာ date ကမှန်သွားပြီเนาะ alignment လည်းမတူတော့ဘူးသူကညာကိုကတ်သွားပြီ right line ဖြစ်သွားရင်မှန်ပြီပေါ့အဲ့ဒါလည်းမရှိတော့เนาะဒီနည်းနဲ့ပြင်လို့ရတယ်အဲ့တော့အခြား column တွေကပြဿနာမရှိဘူးဆိုတော့ data type ကို detect လုပ်ခိုင်းလို့ရတယ် column တစ်ခုကို selection မှတ် control A နဲ့ select all မှတ်ပြီးတော့ transform ribbon ကိုဝင် detect data type လို့ပြောမယ်ဆိုရင် data type တွေစစ်ပေးတယ်အဲ့တော့မဟုတ်ဘူးမိမိကိုယ်တိုင်ပြင်ဖို့လိုတာမျိုးဆိုရင်တော့ကိုယ်တိုင်ပြင်လို့ရတယ်ဆိုပါတော့ new salary ဆိုရင်သူကကြတော့ဒါ whole number data type ဖြစ်နေတယ်ကျွန်တော်တို့က currency လိုချင်တယ်အဲ့တော့ဒီလိုလဲရတယ်နော်အဲ့တော့ဒီမှာဆိုရင်ကျွန်တော်တို့က current step ကိုအစားထိုးမလားအစားထိုးမယ်ပေါ့နော်အဲ့တော့ apply step မှာအစားထိုးလိုက်လို့ရတယ် salary ကိုလည်းအလားတူပဲကျွန်တော်တို့က currency ဖြစ်ပြင်လိုက်မယ်နော် current step ကို replace current လို့ပြောလိုက်မယ်စသဖြင့်ကျွန်တော်တို့ကလိုသလိုဒီနည်းနဲ့ပြင်လို့ရပါတယ်အဲ့တော့ကျွန်တော်တို့လုပ်သမျှကိုလည်း power query ကနေပြီးတော့ code ဒီနဲ့အားလုံး live မှတ်နေတာဖြစ်တဲ့အတွက်ဒီအဆင့်တွေကကြတော့နောက်ထပ်လုပ်ဖို့မလိုတော့ဘူးသူကနော် step by step မှတ်ထားတာဖြစ်တဲ့အတွက်အားလုံး okay ပါတယ်အကယ်၍ PDF file မှာ data အသစ်တွေထပ်ပြီးတော့ရောက်လာတာမျိုးဆိုရင်လည်း refresh တစ်ချက်ထဲနဲ့သူကနော်ဒီ step တွေကသူ run တော့မှာဖြစ်ပါတယ်အဲ့တော့အားလုံး okay ပြီဆိုရင်ကျွန်တော်တို့က find tab ကိုတစ်ချက်ဖွင့်ပြီးတော့ဒီဥမာမှာတော့ကျွန်တော်က new worksheet ကိုတင်မယ်ဆိုရင် close and load နဲ့တန်းတင်လို့ရတယ်ဆိုတော့ close and load အဲ့တော့ loading တင်တဲ့အဆင့်ကတော့ data ပေါ်မှာ data size ပေါ်မှာမူတည်ပြီးတော့အချိန်နဲ့ငယ်ကြာကောင်းကြာနိုင်တယ်ဒီမှာဆို new worksheet မှာ table တစ်ခုနဲ့ကြာလာပြီနော်ကျွန်တော်တို့လိုချင်တဲ့ data တွေအားလုံးပါတယ်လို့ပြောလို့ရတယ်ဆို data ထဲမှာ address ကိုထားပြီးတော့ control down arrow နဲ့ဟိုကကိုကြည့်မယ်ဆိုရင် employee 900ကျော်ဒီမှာ row ပေါင်း942ခုအထိအားလုံးပါပါတယ်တနည်းအားဖြင့်ကတော့ကျွန်တော်တို့ကpage 16ခုလုံးမှာရှိနေတဲ့ data တွေကိုဒီခါတည်းပေါင်းလိုက်တော့တာနော်အရင် powerful ဖြစ်ပါတယ်အကယ်၍များနော် data အသစ်တွေတိုးလို့ PDF ဖြစ် export ထုတ်လိုက်တဲ့နေရာမှာ data အသစ်တွေတိုးလာတယ်ဆိုရင်လည်းဒါပြန်ပြီးတော့ဘာမှလုပ်ဖို့မလိုတော့ဘူး data ထဲမှာ address ကိုထား data ပေါ်မှာ right click ခေါက် refresh ကိုတစ်ချက်ကလစ်လိုက်တာနဲ့အသစ်တိုးလာတဲ့ data တွေကတခါတည်း update နော်လုပ်ပြီးသားဖြစ်ပါလိမ့်မယ်ဆိုတော့ကျွန်တော်တို့က power query ကတော့အများကြီး powerful ဖြစ်တယ်လို့ပြောလို့ရတယ်ရှေ့မှာပြောခဲ့သလိုပဲအကယ်၍ power query ကိုလေ့လာခြင်းနဲ့ဆိုရင်တော့ကျွန်တော်တို့ Excel master ကို join ပြီးတော့เนาะကျွန်တော်တို့သင်တန်းကပို့ချနေတဲ့ Excel master level ရှိပါတယ်အဲ့ဒီသင်တန်းကို join ပြီးတော့တည်တံ့လေ့လာဖို့လိုပါလိမ့်မယ်เนาะဆိုတော့ဒီသင်ခန်းစာကတော့ PDF format နဲ့ရှိနေတဲ့ data တွေကို Excel ကိုဘယ်လိုပြောင်းမလဲဆိုတာကိုနည်းလမ်းနှစ်ခုနဲ့ပို့ချခဲ့တာဖြစ်ပါတယ်เนาะနှစ်ပိုင်းခွဲပြီးတော့ပို့ချခဲ့တာဖြစ်ပါတယ်အဆင်ပြေပါလိမ့်မယ်เนาะ